တ်မှုမစတင်ခဲ့မှာကျမတို့ရဲ့ channel ကို subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါသေးတယ်။နှစ်ဖြာမိဘဖြာများအားဘုတော်မှန်လျှော့ကျွန်တော်ဟုတ်ကဲ့။မိုဘိုင်းသဘူဒီပါစစ်မြေနုပညာထုတ်လို့ရေးအတွက်ကျွန်တော်လူငယ်ရိုက်တာကြော်စွာရေးသားအစီအစဉ်တင်ဆက်လိုက်တဲ့ကြားရိုင်းမှန်ကြာရိုင်းမှန်ကြာရိုင်းမှန်စိတ်ပူပူတော့သွပြန့်ချရှာတော့နှိမ်မွေတော့နည်းနည်းတော့ကြာရိုင်းမှန်ကြာရိုင်းမှန်ကြာရိုင်းမှန်ငါမိန်ကလေးမို့မတိုးနိုင်ဘူးအောင်ပြေးပါငါလည်းတိုးနေတော့ကောင်ကိုကြည့်စမ်းပါအောင်ကဲရှူရအောင်မြင်မြင်တိုးစမ်းပါအေးကဲ1 2 3 4အေးငါပါရဟဲ့ငါပါဟုတ်ပြီထုတ်ပြီဟဲ့ခွာဟာခမတို့3ရောင်နာမယ်တွဲပြီတွဲပြီပါတွဲပြီတွဲပြီတွဲပြီပါလေအမလေးပဲဒီမှာပြီပါဒီမှာပြီအမလေးလုံးတော့အမပြီးနေပြီဟာပါပြီးနေလို့ပြီးနေလို့ဟာမင်းညာပါတဲ့ဟာရေကာပါဟာဟာလုံးချပါဒီမှာဒီမှာပါပြီးနေပြီပါပြီးအမပြီးနေပြီလုံးချပါဟာရေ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 အာဟာချက်ပါလေဘာဘာမရောဖြစ်နိုင်တော့ဘာမှဖြစ်နိုင်ထားနိုင်ထားနိုင်ပြီအောင်ပြီဟေးအောင်ပြီအောင်ပြီကွာဘလိဒါကဘုနာမဲနေရောဘုနာမဲနေပြောစမ်းပါဟဲ့ဘုနာမဲနေလေဟိုတင်းနေရလဲပါဒီမဲဒီမဲမင်းဒီလုံးပါတယ်ဒီဒီလုံးဟာတလုံးမှပါဘူးချစ်စမ်းပါဦးမင်းညို့ဝင်မင်းညို့ဇာခွေးကောင်ဒီသုံးလုံးတောင်းမင်းညို့ဒီသုံးလုံးအားကြောင့်မလို့ဒီကောင်အိုက်တင်ခံပြီးတော့အုတ်ခုံပေါ်မှာထိုင်နေတာသိလားဟုတ်မယ်ဟုတ်မယ်ဟာတို့မင်းညို့စတောင်းအေးဒါဆိုမင်းညိုဟေးမင်းညိုမင်းညိုဟေးတို့တော့ရောစလုံးစာမိုးရအောင်နဲ့ဟေးမင်းစီအောင်နဲ့မင်းညိုမင်းဝင်းမတောင်းနိုင်ကြိုးစားမအောင်ဟေးဒီမှာတို့တော့ရောစလုံးနှစ်ချင်းတော့အောင်လားငါပြင်ကွာရင်းတောင်းလိုက်တာမင်းညိုရောပြောမနေနဲ့တော့မင်းတို့တော့စလုံးအောင်နဲ့လားဟုတ်တယ်လीငါဒီတလုံးเนี่ยตีตรงลงจีนย่าดังเสียหาก็ตะลุมามาแกแกโดอาลองด้วยทีนี้หาอเปาะซ้องนี่เว้ยหึมิ้นญูไม่มาเปาะไม่เปาะหรอกมาတော့ปาเปาะกูเปาะได้กูหนูยิงตะเคนกูเปาะได้กว่าเปาะว่าได้กว่าเปาะว่าได้กว่าเปาะว่าได้เจ้าว่าเนี่ยโยนายอ่ะเนี่ยตะมีวีออกตูตูเนี่ยเอ๊ะกระโดดมาไม่ติดว่ะเออตีซ้ํามาตีบีงาตีบีหึออกตูตูสูลีနောက်ကတိုးလာတဲ့ဒီသုံးလုံးကတကားခမလို့ခိုက်တိုးနေပြီကိုဟုတ်မယ်ဟုတ်မယ်အဲဒီမှာပြန်ရမလဲပြန်ရမလဲရောတာတဲ့ခရီးအတိုင်းဒီအများဆုံးထွက်တဲ့လူကတကားခါမယ်ဟုတ်တယ်ဒါပဲဒါပဲဆိုတော့ကွာဟိုတကားခမှုစေတနာရှိပြီမယ်အတပြာကဗလာနတ်ထီဆိုတော့ဟင်မယ်ကဲပါမင်းညိုရေပျော်ပျော်ရွှင်ရွှင်နေရတဲ့အချိန်မှာဝင်းနေစကားတွေကိုပြောမနေနဲ့တော့နော်နေစာငါပဲတကားခံမယ်မနစ်ဖန်ကိုငါဓမ္မဝဲလာခဲ့မယ်အေးကောင်းတယ်တို့သုံးယောက်ကျွဲမင်းငုံဖီးယားမှာစုံရမယ်ဟုတ်ပလားโอเคโอเคโอเคကျေးဇူးတင်ပါတယ်ကျေးဇူးသိင်းသိင်းကစေတနာပါလို့လားတော့မသိဘူးဟေ့စားလို့ကတော့ကောင်းမှကောင်းကောင်းမှကောင်းမယ်ဟေ့ဟာဟေ့ဒီကမှာငင်းတို့နှစ်ယောက်ကလည်းဘယ်လိုဖြစ်တာလဲစားနေလိုက်ဟမ်ငါတော်ဒီမှာတထုပ်ကုန်သွားပြီငင်းတို့ကတဝက်တောင်မကြသေးပါလားဘယ်လိုလဲစားပါလေစားပါလေငင်းတို့နှစ်ယောက်ကတော့လိုက်ပါကွာဟမ်ဘုန်းကြီးကြောင်းသားတာဆိုရင်လေခြေတုံးကငါ့မှာသေးတာလေကိုလူတို့ကြည့်လားတန်းပြန်ရတော့ပြောရပြောရမယ်ဘောလေအော်ဟေ့ဒါနဲ့မင်းတို့ကမေးရမင်းတို့နှစ်ယောက်ကောလိပ်ကိုဆက်တယ်မလားဟင်နင်ရောဟာငါတော့ဆက်တယ်ရမှာပေါ့ဟာအပြီးတော့တို့အဖေကလည်းရန်ကုန်မှာတာဝန်ပြန်ကျလို့ရန်ကုန်ကိုတို့မိသားစုလိုက်ပြောင်းရမယ်လीငါ့အတွက်တော့အဆင်ပြေသွားတာပေါ့မင်းတို့တော့ဟမ်ငါတော့ဆက်တက်ချင်တာပေါ့အေးပေါ့ဒါပေမဲ့ဖေဖေကဆက်မထားတော့ဘူးတဲ့ဟမ်သမီးတစ်ခုဖေအေးတစ်ခုနေရတာ
သမီးကိုမခွဲနိုင်ဘူးလေဟာဟာအဲ့ဒါခက်တာပေါ့ဟာလူကြီးတချို့အတွေးကိုဒီနေရာမှာတိတ်ကိုမားတာလေဟာတစ်သက်လုံးခွဲနေရမယ့်ကိစ္စကြနေတာပဲအပြီးတော့ပစ္စည်းဥစ္စာဘလောက်ပဲချမ်းသာချမ်းသာပညာမဲ့နေဘာတိတ်ပဲရှိမှာဟင်ကဲမင်းရောမင်းဘယ်လိုဟမ်နေရောဘယ်လိုငါလားအေးငါရှင်နေကမင်းတိတဲ့အတိုင်းပဲလေအဘကလည်းနေလို့မှမကောင်းတာပဲကွာအမေကြပြန်တော့လည်းပဲဟိုတုန်းကလို့ဈေးမှမရောင်းနိုင်တော့တာကွာအဲဒါဆိုဒီလိုလို့ကွာဟေ့ဒီလိုလို့ဒီလိုလို့ပါငါအဖေနဲ့အမေကငါပြောမှာငါအဖေကငါပိုင်ပါတယ်ကွာဒီမှာငါပြောရင်ရပါတယ်ခဏနဲ့ငါနဲ့အတူကြောင်းတက်မယ်ပေါ့ဟင်မင်းတို့မိဘတွေကငါ့ကိုတနာလို့ကြောင်းဆက်ထားပြီးတယ်ပဲထားအောင်ဟင်ငါမိဘတွေကဘယ်သူမှလည်းလုံးကျွေးမှလည်းကွာဟဲ့နေ့ရက်စီနာပြီးတော့ငါလေးစားပါတယ်ကွာဒါပေမဲ့မဖြစ်နိုင်ပါဘူးတန်းဖေဟာမဖြစ်နိုင်ပါဘူးကွာအေးအားလုံးအတွက်စိတ်ကောင်းပါဦးတို့တငယ်ချင်း၃ယောက်၁၀ရန်းကိုပြန်လူအောင်ခဲ့ပြီမယ်လို့ကောလိပ်ကပြန်လူမတက်နိုင်ရဲ့ကြောင့်ဟာဒီနေရာမှာရင်လမ်းခွဲကြရပါဘို့ဟိုဒါပေမဲ့ငါတခုပြောချင်တယ်ဟာဘာမှမလုပ်တင်နေတို့အချစ်ဆုံးတငယ်ချင်း၃ယောက်ဟာဘဝပြီးအချိန်နေရလမ်းခွဲရပြီမယ်ဟင်းတို့တွေဘယ်နေရာပဲရောက်ရောက်ဒီကျွဲမင်းကုန်းစီဒီလေးမှာတို့သုံးယောက်တစ်နှစ်တခါတွေ့ကြမယ်နော်ဟုတ်ဟုတ်တယ်ဟုတ်တယ်တင်းတင်းပြောတာမှန်တယ်ဟဲ့ကဲဒါဆိုရင်တို့သုံးယောက်ဟောဒီကျွဲမင်းကုန်းစီဒီလေးမှာဆူတောင်းကြစို့ဟုတ်လားကျွဲကြစီကဲအရှင်ဖေရှင်ဖေရှင်ဖေရတပည့်တော်တော်တို့ချစ်ဆုံးသုံးယောက်ချစ်ဆုံးသုံးယောက်မခွဲမခွာနှစ်တိုင်းနှစ်တိုင်းဒီစီဒီစီဒီလေးမှာတွေ့ရပါလို့တွေ့ရပါလို့ဤဖေရเอ้ยมิญโญฮะพ่อทูอะเยดิจิบะลุแม็กกะละละกว่าเอ้ยเมเมอภาดิอะแท้ตาผิดเลยกว่าฮะงาบะกระดาซูตุ๊ดตอยะซูเอ้ยဘာနာမရှိပါတယ်ဗျဘာနာမရှိတယ်လေဟုတ်ကဲ့ဒါချာဟုတ်အဖာဒီတောင်မကြောင်းနိုင်တော့ပါကွယ်ဟိုအဖာကလည်းဟိုစကားတွေမပြောပါနဲ့ဗျာရေအဖာမောနေမှာပေါ့မောပါနော်ဟုတ်ပါတယ်ကိုထုံးမောင်ရေသတိထားပါအောင်ရှိသတိထားပါအဖာခံစားနေရတဲ့ဝေဒနာကိုပါတကယ်ကြီးပြေးမယ်သင်္ခါရတရားကိုလူတိုင်းမလွန်ဆန်နိုင်ပါဘူးတကယ်ကြီးနော်ဒီပါကွာဒီပါစိတ်ပြေးပါစိတ်ပြေးပါပြေးမင်းညိုတို့ရင်ထဲမှာလေနင်းနဲ့ထတ်တူထတ်မြတ်ခံစားပါလေတရားနဲ့ပြေးပါအေးပါကွာငါလူလားမြောက်အောင်ကျွေးမွေးလာခဲ့တဲ့ငါပါကွာငါပါကွာဒီပါငါတို့လေပြန်လုံးကျွေးနိုင်တဲ့ဘဝရောက်မှာငါမလုံးကျွေးလိုက်ရပဲသိရတဲ့အဖြစ်ရင်းနာတယ်ကွာငါရင်းနာပုတ်ပါတယ်တကယ်ချင်းမင်းအတွက်ဒုနှစ်ယောက်စိတ်ကောင်းမှတကယ်ချင်းအမစိတ်ကောင်းမှအမပြရလေပါရဲ့ပြရကိုထုံးပါပြရလေချင်းပါရဲ့
ဒီမသမီးရှင်ပြီကျက်တီမရှိတဲ့အိမ်ကိုအဝင်အထွက်မလုပ်ဆမ်းမှန်းတဲ့သမီးရဲ့ဒါတော့ဖြစ်ပြီလူသားတိုင်းတစ်နေ့သေခြင်းနဲ့ရင်ဆိုင်ရမှာပါဒါကိုကျက်တီမရှိဘူးလို့မပြောသင့်ပါဘူးခက်လိုက်တဲ့သမီးရဲ့ငါဖေးကမသိမ့်ဘူးလို့ပြောနေတဲ့ကိစ္စကိုသမီးကဘာဖြစ်လို့စင်ကြီးစင်လက်စင်ရွက်ဒီပေးနေရတာလဲသမီးမဟုတ်ပါဘူးဖြစ်ပြီဒါဆိုဖေဖေဆက်တည်းတော်ကျင်စုတေတုံးကသွားတာဟုတ်ဒါကဖေဖေမိတ်ဆွေလူကုန်တာအတိုင်းဝိုင်းပဲမသွားလို့ဘယ်ဖြစ်မလဲသမီးရဲ့ဒီကိစ္စမျိုးသွားကိုသွားရမယ်ဒါဆိုဖေဖေပဲခုနကလူသေးတဲ့အိမ်ဟာကြက်သေးရေမရှိဘူးမသွားဘူးဆိုလူကုန်တာနဲ့လူစင်းရဲမွဲတင်နေတယ်ဆိုတာဟိုတော့กว่าชะได้ดาบ่ตะมี้เฮ้ยพี่อ่ะนี่ลูอะตั้นซาตึกคว้วจาดัดดาเว้ยซีนเย่ดาแลลูช้านาดาแลลูเว้ยพี่เนี่ยคว้วจาบีไม่ป ió ได้มาอูพี่เนี่ยขึ้นไล่บาบีตะมี้เย่ฮ่าขะเดขะเดตึกขะเดฮ่าตึกขะเดตึกขะเดအလုတ်လျှောက်လို့မရတဲ့ပြဿနာကသိခက်တယ်ကွာဒီလောက်တောင်မင်းလာမင်းညူရဲ့ဟာပြက်တဲ့တောင်ပိုးနေသေးတယ်ဟာဟိုတုန်းကမှလက်ပေးလက်ယူကိစ္စတွေကညိုကြီးပြာကြီးတွေမှသာရှိတယ်လို့အောက်မေ့ခုတို့မျိုးလေးမှလည်းဒီကိစ္စတွေကျေပြတ်လာပြီဟေ့ကဲဘယ်လိုကက်ဖို့ကောင်းလဲဘယ်လိုဖြစ်ရတာလဲမင်းညူရဲ့ငါ့ကိုပြောစမ်းမအောင်ငါလုံးလုံးမဲ့ဆိုပြီးတော့အလုတ်ရှိတဲ့နေရာတွေမှာအလုတ်လျှောက်တယ်လေလျှောက်တော့အင်တာဗျူးတွေကထိုင်နေကွာဒါမှမဟုတ်ငါအလုတ်မရအင်တာဗျူးတွေမှာမင်းအများပြင်နေပြီဘာကြောင့်အလုပ်မရဘူးဆိုတော့ငါစဉ်းစားလို့မရအောင်ဖြစ်တယ်ဟွန်းဟောနင့်ဟာလည်းအံ့ဩစရာပဲတော့ငါကလည်းနင့်လိုပဲအံ့ဩနေတာပဲငါဥပါဘူးရဲ့ပုဂ္ဂလိကလုပ်ငန်းမော်တော်မှာအလုပ်လျှောက်တဲ့အခါကျမှအကုန်ပြီးတော့တာစူးစမ်းမအောင်မင်းညအဲ့ဒီမှာငါလိုအလုပ်လိုချင်လို့လာလျှောက်ကြတဲ့လူအများကြီးပေါ့အေးအဲ့ဒီမှာအင်တာဗျူးမထိုင်ရင်ကိုကျွားကြီးဆိုတဲ့သူကလက်ကူပြီးတော့ငါ့ကိုတူတူလေးလာမင်းနင့်အလုပ်လိုချင်လို့လာတယ်ငါကလည်းအလုပ်လိုချင်လို့လမ်းဟပ်ပေါ့ပြဘယ်နဲ့ပြောပါလိမ့်လို့ဆိုတော့ကိုကျွေးကြီးကမင်းအလုပ်လိုချင်တယ်ဆိုရင်ငွေ900ပေးရမယ်အဲ့ဒီငွေ900ပေးရင်မင်းအင်တာဗျူးထိုင်စရာမလိုဘူးတဲ့ကဲတခါတည်းအလုပ်ရမယ်လို့ပြောတယ်ဟာအေးဒီတော့နင်ကဒိုဆင်းရတာနင်လည်းအသိပဲဟာအဖတည်တုံးကတော့မှအဖအတွက်တကြွစိတ်တပြားမှမရှိပဲဟာအရာကောင်းလို့အလုံးလှသွားတဲ့ဒုက္ခမှလားဟာခက်တာပဲသူပြောတဲ့ငွေ900ဘယ်ကလာပြီးငါပေးနိုင်မှာအေးပေါ့ဟောသူတောင်းတဲ့ငွေ900ငါမပေးနိုင်တော့ငါလည်းအလုပ်မရဘူးပေါ့ဟာအခုတော့ငါစဉ်းစားမိကြဟာပြောစမ်းမအောင်လောကကြီးမှာဒီလိုငွေနဲ့လမ်းခင်းပြီးရှောက်ရတဲ့အလုပ်တွေလုပ်ငန်းတွေကြီးထွားနေသမျှငါတို့လိုအလုပ်လုပ်ချင်တဲ့လူငွေမရှိတဲ့သူတွေအလုပ်မလုပ်ရတော့ဘူးပေါ့ဟာဟာအဲ့ဒါဆိုရင်နင့်အတွက်ငါငွေ900အေးကခိုးပေးမယ်နင်လေလုံးမယ်မလားဟင်အော်တင်းတင်းဟာငါ့အတွက်နင်ငွေခိုးပေးမယ်ငါ့အတွက်နင်ငယ်ကြီးမခံပါနဲ့ဟာနေပါစေဟာတော်ပါပြီဟာငွေနဲ့လမ်းခင်းပြီးလုပ်ရမယ်အလုပ်ကိုငါမလုပ်ချင်ဘူးတင်းတို့လောက်ရအားလုံးကိုဆန့်ကျင်တဲ့အနေနဲ့ဘယ်ပုဂ္ဂလိကလုပ်ငန်းပိုင်ရှင်အလုပ်ကမှငါမလုပ်တော့ဘူးဒါဟိုဒါဆိုရင်ဘာလုပ်မလဲကဲပြောငါစိတ်ကနေမယ်ဒါပဲဟင်စိတ်ကနင်းစားမဲလို့ငါစိတ်ကူးထားတယ်ဩခက်တာကဟမ်မလေးစိတ်ကသဘောတင်မှုတော့မှငါမှဒါဆိုရင်ငါတောင်းဝင်တာငါပြေးမယ်ဟုတ်ပလားတင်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 းနင့်စင်နာကိုငါယေစုတင်တယ်အဲ့ဒီမှာငါကသူများနှာခေါင်းနဲ့အသက်မရှိဘူးနင်းမေးတဲ့ငွေကိုလည်းငါမယူချင်ဘူးဒါပဲนี่อ่ะแหละไม่หอดตาเว้ยมิ้นญูอยู่จริงมั้ยงวยโหไม่อยู่จริงมั้ยแท้ฮะนี่เนี่ยเนี่ยอมีพอมาท้าเนี่ยง่าศีรณาส่วนเนาะลักษณะนี่แหละมิ้นญูอีลิศีรณาส่วนเนาะลักษณะยามาพอดีခံမာတဲ့သားရဲ့နာသားပြောတာအမေသဘောပေါက်ပါလေဟုတ်ကဲ့ဒါပေမဲ့အမေသားရဲ့ကျမ်းမာရရှိသေးတယ်မို့လားကို့သားအတွက်ကိစ္စမရှိပါဘူးအမေရဲ့အမေကိုလုပ်ကြည့်ရတာဒါမပင်မမှာဘူးအမေရဲ့ဟိုအမေကျမ်းမာရယူလဲခီးဆိုင်တော့မင်းနော်မင်းညိုရင်ဟမ်မင်းညိုဟဲ့ဟဲ့သားအင်းရှိကခေါ်နေတာဘယ်သူပါလဲမင်းညိုရင်ဟဲ့မင်းညိုဟောသိသိလားဒါလေဟာဘာကိစ္စမှရှိလို့လုံးဟန်နေရလဲငါဈေးသွားမလို့အဲ့ဒါငါ့ကိုနိစိုက်ကနေလိုက်ပို့ပေးပါလားဟောနင်းအောင်လဲဈေးသွားတာပဲချိန်လျှောက်သွားလဲရတဲ့ဥစ္စာနင်းငါသုတ်တဒုက္ခပေးတာနင်းဟိုသားကလည်းကိုယ်ခင်ဗျာသွားချင်တာလိုက်ပို့ပေးလိုက်ပါကိုယ်အလကားတော့တာပါမေယာကျွန်တော်လိုက်ပို့မှာဘောမေယာလေးကဲလာတင်းတင်းစိုက်ကားဘောကိုတက်ပါခင်ဗျာကြောက်တော့မှုပါသွားမယ်ကြောက်ပါကဲတင်းတင်း
谁要比你谁要比谁能我我哎杨队呢谁呢啊你谁多么的粗呢哎啊啥的谁有的嗯哭谁没得你还得牛一把啦给吧你妈的谁能怎么没牛啊好比啊给等等嗯你看你等谁能来的有点要来的给别多么的掉那你可怜吗你不地对我妈妈多了没有对对你老婆没帮忙老婆的我们接着不没有你有接着了我是这么低别忙的比如你有好听听现在的路上上没有办法来对不对别忙嘛我教训你就当你也烧你不能录下地方来管好吧嘞，美女。都等爱情重要点嘛？你呀，心眼中，大将你有俺好看哪不？俺个来你路话不听听呀？大妹妹，都是这个，你那个路不走哩？嗯。古路路来的，你要的嘛？都你要开门家妹妹，哦哦，八文钱啊？哦，多少嘛？八文钱，八八文钱，嗯？美女，你八文钱你交给叫什么？把文件我交给李家的嘛，没有必要，我把我说了拿来他上等等。家里面。他别买。哦，等等这个，你那目的是你嘛说了。哦，第一段特别么，身上怎么呢？身上也蛮多。你那不得来呢？嗯。啊。啥表哩？啥表啥么等等耶？把表都交多少了？表什么？那什么表情好？嗯。你表。那表啊没？哦，等等。等等。嗯。我哦，得去的瓜。等不来呗。等得去吧。等等去不来，他什么东西？他吧的这边，他吧的，他吧的。我他呢？我们那边是三米拉罗门哦。哎，三米哩？好大米喏，三米拉罗。他所以，都等个人都要表家家欧巴。表啊欧美，跟恁表什么啦？对表，表嘞，这个表嘞。你讲你那么表啊欧美？menu menu ဘာဖြစ်တယ်လဲငါမရှိတဲ့နောက်ပိုင်းမှာတိမ့်သိမ့်နဲ့မင်းရွှေလဲတွဲပြီးတော့နန်းသိမ့်မွဲဝင်ဖို့ကြိုးစားနေတယ်ပေါ့ဟုတ်တယ်ဘာဖြစ်တယ်လဲဟုတ်မရဘူးကိုလူမရဘူးမကြိုးစားနဲ့မရဘူးတိမ့်သိမ့်ရဲ့အချစ်ကိုငါတယောက်ထဲသာပိုင်တာနားလဲလားတငယ်ချင်းမို့ညာညာတာတာပြောလိုက်မယ်မင်းနောက်ကိုဆုပ်လိုက်ပါဒါပဲငါနောက်ဆုပ်လိုက်ကြာလဲကြတယ်ကောင်းမဲကွာဒီနေရာမှာမင်းရဲ့အယူဆတွေပါစင်အောင်လွှဲပါလို့ကိုလူချစ်ချင်းမေတ္တာကိုရယူမှုပိုင်ဆိုင်လိုမှုတွေနဲ့သတ်သားကြီးထုံနှလုံးပိုက်ပြီးလဝကြီးအုပ်လို့ရမယ်မထင်လားမင်းထင်တယ်လားဟမ်လာကြီးပါသီရာဒေဝီဆိုတာမင်းယာမအတွက်ကွာနားလဲသတ်သားကြီးဘလူးနဲ့ဘာမှမဆိုင်ဘူးဆိုတာမင်းနားလေထားသားမင်းနားလေထားသားမင်းလေလေလာကြီးကောင်းပါလားဟုတ်တယ်လာရဲ့ဒီမှာကြောကြီးကျယ်ပြီးမနေနဲ့ဇနပုတ်မှမွေးပြီးတော့လမ်းပေးမှကြီးတဲ့ကောင်ကဒီမှာမင်းတို့ကြည်တရားစာချင်းသိမင်းတို့ရဲ့အစီအွေးဆိုတာဘာဖြစ်တယ်လဲငါလိုရွှေခွက်နဲ့ပါထိုက်တာလေကွာဒါလည်းဆက်တော့ပြောစမ်းမင်းလိုအုံမုတ်ခွက်ဆုံးနဲ့ဘာမှမဆိုင်ဘူးဟမ်ဘာနှစ်ဖူးတိုက်တူးဖို့မစိုးစားနဲ့ကုတ်လူကြီးခက်လိုက်တယ်ကွာနားလည်လားခက်လိုက်တယ်ကွာဟေ့ကောင်းသမ်းဖေးဒီမစမ်းဖေးကြိုးစမ်းပါဖြီးကိုညနေထမ်းမှမျက်တည်းထင်းနေတော့လားကွာဒီမှာညဆိုတာမိုးကြိုးနဲ့ပဲဖြစ်ဖြစ်စတူးနဲ့ပဲဖြစ်ဖြစ်ထလည်ညလည်းစုပ်ပဲညလည်းစုပ်ပဲနားလေလားမင်းခွေးပါဇက်ကနာစကားထပ်ပြီးတော့ဟောင်းပြမနေနဲ့မမရိုင်းနဲ့မင်းကိုငါနောက်ဆုံးပြောလိုက်မယ်ကြောဒီကိစ္စမှာမင်းနောက်ဆုံးပေးမလားမပေးဘူးလားဒါပဲဒုက္ခပါပဲဟေးဒီမှာမင်းညူစင်မြေပြင်ကသွေကောင်းတို့မြည်သည်နောက်ဆိုယူထုံးစံမရှိပါခင်ဗျာ။ဟုတ်ဒီလိုလား။ရပါတယ်ရပါတယ်။ဒါဆိုလည်းမင်းအတွက်ရွှေအိုရ
ောင်ချီဘူးလေးတောင်းကိုလက်ပေါက်ပေးလိုက်ရပါလုံးလိုက်လေလုံးလိုက်လေတားမေပေးလိုက်မေလုံးစမ်းပါနေမမေနေမီယိုနိတစ်စက်နဲ့မပြေအောင်ပစ်ပါစေတားမေမပြေနဲ့နော်နေစမ်းပါစေနောက်ကိုဆုံးနေတာမဆောက်ဘူးဒီတော့ပတ်ကိုပြစ်မေရှင်းမပြေတားမေကြိတ်ပါအာမီယိုမီယိုတီးသွားပြီမီယိုပါပေပါပေနေမတရားနေမတရားနေဟောငါမချစ်ဘူးနေဟောငါမချစ်ဘူးမင်းညောမင်းညောဟာခေါ်လို့လည်းမရဘူးမင်းညောမင်းညောသမီးသမီးသမီးဘာဖြစ်နေတာလဲဟင်သမီးသမီးသတိထားပါဦးသမီးရဲ့ခဲ့တော့တာပဲညာကြီးအချင်းတော်သမီးပြပြနော်ပြပြဟုတ်ပါရဲ့ပြပြပါသမီးရဲ့သမီးဘာဖြစ်နေတာလဲဟိုဟိုသမီးအိမ်လက်မနေတာပါပြပြရာဟောဖြစ်ရလीသမီးရဲ့တော်ဒီမှာကွာတော်ဒီမှာကွာလိုက်တာကွာတိမ့်တိမ့်နဲ့မင်းညိုကြီးငါတကယ်ပျော်သွားပြီကွာဟဲ့တို့အချက်ဆုံးတငယ်ချင်း၃ယောက်ဒီကျွမ်းမင်းကုန်းစီဒီမှာလာပြီးတော့ပြန်ဆုံကြပြီပြန်ဆုံကြပြီမင်းတို့နဲ့ဝေးနေရတဲ့အချိန်မှာငါသိတ်တရရတာပဲတကယ်ပဲပေါ့တို့လည်းမင်းလိုပါပဲကွာမင်းလာမရက်ကိုတို့နှစ်ယောက်လက်ချိုးပြီးပြောနေကြတာကွာနော်တင်းတင်းနော်ဟုတ်တယ်ဟုတ်တယ်ကဲမင်းတို့နှစ်ယောက်အတွက်ငါမျိုးကနေပြီးတော့ကိတ်မုံနေဝဲလာတယ်ကဲပျော်ပျော်ကြီးစားပြီတော့နော်ငင်းကြီးတို့စားစားဒုက္ခရှာဒုက္ခရှာလို့ကွာဘယ်ကဒုက္ခရှာရမလဲဒါဒုက္ခမှမဟုတ်ပဲပဲတနေ့မှတခါတွေ့ရတယ်ငယ်ပေါင်းတွေအတွက်စေတနာနဲ့ဝဲလာတာပါစားပါစားစားမှသင်သိရအစားစားမှဒီမှာစားစားမှနောက်စားလာဟမ်နင်မျက်စိမျက်နှာလည်းမကောင်းပါဘယ်လိုဖြစ်နေကြတာလဲပြောမှာဘယ်လိုဖြစ်နေအမမဖြစ်ပါဘူးတန်းဖေဟိုစားပါမယ်ဟေးပါမင်းစားလေအေးစားစီခြင်းလို့ဝဲလာတဲ့ဥစ္စာစားစားမှာအဒါနဲ့နင်တို့နှစ်ယောက်ဘာတွေလုပ်နေကြတာလဲဟိုတင်းတင်းကတော့တတိသမီးပဲအကဘာမှလုပ်ဘူးပေါ့ဟုတ်နော်ငါကတော့စိုက်ခန်းနေနေတယ်ကွာအော်အေးမင်းကပညာရေးအချင်းကြီးကောင်းရဲ့အေးငါကတော့ပညာကိုပဲစူးစမ်းသိနေတယ်လေအခုနေတော့အလုပ်မရသေးဘူးပေါ့ကွာအလုပ်မလုပ်ရသေးဘူးနင်ဘွေးရပြီးသွားရင်ပါလူဖို့ဟိုရွေးချက်ရှိလေပြဿနာကငါဘွေးရပြီးသွားရင်အဖေ့ချီရကိုပဲနင်းရမှာပဲပေါ့ကွာဆိုရဲလုံးမယ်ပေါ့အာဟုတ်တယ်ဟုတ်တယ်ဟောကြီးဘွေးရပြီးလို့ရှိရင်ဒုလုံညုံရင်းမှုတင်တာလျှောက်ပြီးတော့ငါလည်းအမင်းလိုပဲငါမိဘတွေကိုလှုပ်ကြည့်ရမယ်ကွာတနေ့ငါယူကြမကောင်းဘူးကောင်းပါတယ်ကွာဒုလုံညုံရင်းမှုဆိုတော့ကောင်းတာပေါ့ကောင်းပါတယ်ငယ်ငယ်ချင်းတုံယောက်ရှိရဲ့ตุ๋หลมุตะนะตက်နေပြီဟာอืมตู่ด้วยก็တော့กုံอยู่เสียပါပဲဟာกုံแล้วပါပေါ့ป่ะခုတလောလေตั้นพี่โดมีบาดิတို့เองไม่จำไม่จำล้าနေတယ်ဟာเอ้ยဟုတ်တယ်ဟာอ๋อนี่พี่เนี่ยแหละငယ်ငယ်ยุคนี่ซูดาเนี่ยตะငယ်ချင်းนี่ซูไปมั้ยโหรุ่งอ่ะอตวาล่ะเน้บาดิฮะอ๋อเอ้ยခုတလောอตวาล่ะม้าနေจ๋าล่ะเว้ยงาพี่ๆอ่ะแหละตูรู้ไม่ลายตูอ่ะตวาดิฮะเกสกาပြောยินล่ะไล่จ๋า
你都抢我了要了。嗯，好吧。那侬你那天什么来要哈？嗯，你不要好自己啊，不过。对，别提了，没屁股。给你变了喏。哦，那我把这大皮拉来嘛，来没奶用喏。一把哈，给，那到那边喏。好变。那么，先别别。别个变来了嘞。啊，哎，我，哦，这。怎么等眼睛一样吧，贝贝？像我个来出到了不多嘞。哦，怎么等眼睛？咋嘞？没牛出来讲了。是。嘿，等眼。哦。看那老老三忙活。呀。哦哦，老板哟，老板。给，怎么？是。一年五万三。好 ，OK， 贝贝。嘿，今晚忙没牛。呀。没俺怎么一年包你老太来么照顾？怎么样？俺一千万个老太来么照顾？呀，那老祖们的宝宝宝里乖喏，我把我收留了乌爷，俺收留的这辈子们的宝宝宝里么乖，真的，没有，贝贝，把俺路么家里么的呀，表你完，贝贝，哦，贝贝，完了，怎么？怎么表面还这样，贝贝？怎么爸妈问表子也么了不？给毛衣变了，哦，这这路话乌爷，那个，这个还没行呢，多少苦吃多少。高高马有听没？高马。林队。是。阿米丽。皮皮。皮皮，表姐是了，可那泰山忙过。表嘛，皮皮，阿米哪趟没办嘞？哎，老干嘛是的，亚人哈，你咋木不嘛木地皮着？表来着的，直播的把我洗的，收了不了，咱们直播包管的喏。皮皮，把我收留来了。哎，留的要哈，不老变多多，不老变刚刚，都那泥沙呀，不欢迎啊，没搞木收银，也不要阿片，搞那路啊，没搞那不欢迎也，直接收没了不，故事着的直播洗的，咱们。哎，第六位，没搞那路的要哈，搞那不欢迎嘛，你的。三三五四的抽烟，哎，你没搞那路哈，搞那八万钱的，面面的，真是一堆故事来的。一不一阿片，搞那八万钱叫，路搞的要撇烂来的。大哈，俺路龙不地龙说的，人家们伢子好地阿外子没。好给吧，贝贝。哎，哎，你他妈不说那个，没嘛呢？那边说了，你啥呀？我，对大大家，看门大家的都不是的，怎么？啊，就这边，咱们一个没么大事了。你怎么洗的？帮你整理洗的，露水不补，一擦下来没关。哦，皮皮帮我收了来了。你嘛怎么？好的。那么你呢？咱们弄好收了路。啊，皮呢？没都拽擦眼了呗。啊，皮啊，啊没撇掉的，收了不咯？那不保时间的，怎么也？行。嗯。今天皮皮表来是干的。都三年了，把我爷爷给表完了。哎，你说佩佩没他的那么厉害，啊，对，雷曼呢比总比六三张五块钱免得比多，佩佩用几嘞？哦，六三张是啦，把我收了那佩佩。高明的没，高明，六三张五佩佩快表了，你们的没？都打扮那样嘛，记得的，什么工程了哦？必须欧塞的那女机的，必须给我抢他的喏。好吧，那皮皮。没有说的，干嘛把必须抢他的嘞？哦，没抢他的没有。打，心里咋会这么意？打，心里咋会？没中你的陆长山那样皮的，抢他绝我的，那怎么一个？谁也莫得受骗你的。没有路工是还没有过，谁不交呗？没路过呗，怎么也？哦，贝贝。哎，俺有啥个咯？路强大个没人，路强大呢，伢比路强大呗，偏谁钱呢？从咱那嘛脚气嘛，要谁钱不怎么也？贝贝表达嘞，妈妈嘞，大妹妹，没有是那个，我三位姐妹。没钱拿呗，倒闭的没，倒闭，什么表呢？那么陪陪我，心里边没别的了呗。陪陪个表是个拿长嘛，摘着，为了那么我陪陪表是也得苦心点的。OK， 把表没有来陪。哎。
Pepe mesti nolong mama ikhyan. Sila ada mah Pepe lu luji ye. Dapat tunggu je ayah. Sekarang ulah contoh dan suatu yang terudi dosa. Tapi dengan aje mangsa pilih, tapi gua leter payah me. Ngah tapi dapat jari mah ulah tapi. Si. Nau, cakap pisah musuh lah. Pepe esis ingat tapi dapat jari no. Biro, di tengah liga dulu mubawane. Di mula lima dahun pianjaro bubi sembilan dapat tapi ye. Okay, tapi senja pima, api pibi hasil pibi ye, no. Menon ni awak tiap buat awak cintai jabi sura. Ngah lagi kan, ngah bab silo pun biasa. Hah? Oh, ngah le pun biasa malu kau berkuah. Tapi me, tapi me ngah lu kau mewu, tempe lu pun biasa. Aku mahu kau berkuah, mahu kau berkuah. Tapi menyo, biasa berkuah. Menye ngah ya ting ting ya ha. Ngah le kali buat dia, cintu tengah jinipola. Hebat, hebat. Kuro, mati wat tenari ku tewa tajar. Jisa, kuso mama tenari makun nom. Hah? ที่รู้เลยมาว่าอุตันพี่ก็ซะเนี่ยบ้ามาไม่เจอเนี่ยสาเรก็เดียวกูเดียวบ่เหมือนเลยมาเสียสั่งเลยจ้าลูกคุณลูกงาฮะเจ็ดสองตั้งเงี้ยเจ็ดเจ็ดกูลูกอยู่ตรงนี้พี่เนี่ยลูกจ้าลูกมาเก่าหน่อยเนี่ยย้อนซ้ำมาอุ้งบ่ย้อนซ้ำมาเก่ามาเลยตั้งพี่อ่ะเก่ามาเลยตัวตัวยาวหาดูชิดจ้าเลยตั้งเงี้ยเจ็ดเลยเบาสั่งติ้งติ้งงาชิดไปไม่รู้ตุ้มีบ้าก็งาลูกเสียเลยตุ้มเนี่ยตัวผมไม่ดูลูก มิ้นเนี่ยไปซะเลยเลยพับพี่ดีตั้งเลยปูรองกองดีตั้งเลยฉันอะไรดูยิ่งสุดอ่ะนี่เนี่ยล่ะช่วยเนี่ยมีอะไรบ้างตัวซ้ำมาไม่เหนื่อยอ่ะนั่นเองป้าเลยมิ้นอ่ะงาสีดนานเนี่ยมีดาวสกัดมิ้นสกัดอะไรบ้างวะงามากะมาปีสุดเนี่ยบัวสุดอ่ะตัวมิ้นสกัดก็เสร็จไม่เปลี่ยนเลยงามีบ้าฉันมาเป็นแม่มิ้นเทนลูกกองซ้ำยูมาหุบผู้กว่าน้าเลยล่ะ งากว่ามิ้นต้องมาไหมวะต้องมาไหมวะคิดดูได้ไหมฮะต้องมาไหมวะนี่นุ่มเหนียวกันเลยชีเรเป็นลูกพี่นี่จะมาไม่ตีโอ้โหจะกองสังหารเยอะอะไรกันต้องมาหรอต้องมาไหมวะนะคุณกิสาวเป็นลูกพี่ชิ้นใหญ่มาเลยเอ้าอู้ไม่เส้นซะจ้ะเอ้ยเข้าใจเข้าใจไปลูกลูกยังกองเลยงาเส้นซะอะไรออกมาก็เส้นซะอะไรเข้าใจเฮ้ยเข้าใจงาจ่ายยาดีกว่าบ้าจังเลยเจ้าหนุ่ม แกไม่นอนเนี่ยงาพี่รักกูน่าท้องแกพี่แกเป็นเด็กนี่แหละเองกูพี่มันนี่แน่หรอเนาะไม่เนาะไม่มาดีเนี่ยมาเต็มเต็มกูมีเต็มมาคู่พี่ตัวเรากว่าเต็มเต็มกูคู่ตัวเลยพี่บ้ามาทำพี่อ่ะโอ้พับพี่ลงมาพี่อ่ะมาเลยกว่าเป็ดมาอารมณ์งาเสียไหมดีละเต็มเต็มเนี่ยไม่เนาะนักกูไล่ตัวพี่ทุกข์แกแกแกไม่เนาะเชื่อมีชีวิตกว่าคู่เราตัวกว่าตัวเราตัวเราโอ้ตั้งพี่โอ้ตั้งพี่อ่ะ Demi mai, mai lagi demi. Kau jadi ya lah. Ngapa ini ni jira kucing ni pihak dekoi mah? Ngapa dengu? Mereka suruh demi limu asas aja ya lulai ke? Abu lo, dia ngangamnya aku umat tu yang mengaku. Kadai apa ni langsung ada amoi mah? Kui lu mai dekoi mah? Yang mah mesti cuit dekoi mah? Barang ni adalah orang dosa tuan ni ada leh, uye. Yo sam. Lulu terlalu maya le, kui ma, kui sa kui dua bilik, kau ni ada le mau dua bilik. Ya. Oh saya kata ma, menyu naku lay dua bilik gua. Ya ya, oh, tenten menyu naku lay dua bilik, hulah. Eh, okay. Oh, piye le uye, piye le. Oh, dah sulap ya, lombi maro betah naim le. Minyak lem soba u, luyo lu kau mau sape? Mau bula u ye? Luyo lu kau makalu, bagau ni berpipi. Naga memi bari ne, jadi juadi time cara aku. Dengan aku lu lu dua ro, naga perlu lu yang mana aku? Oh, u ye, lu ambil maro betah naik mana u ye? Kau lu yang mana? Eh, no,
ဘာ? ကျွန်တော်ခွင့်မပါနဲ့။မင်းကခွင့်လွတ်နေထားအောင်။ မင်းမိဘတွေကိုငါဘယ်လိုလုပ်မျက်နှာပြရမလဲကွာ။ ဟောသူကျွန်တော်မိဘတွေအတွက်ကျွန်တော်တာဝန်ယူပါတယ်ဦးရဲ့။ ဟမ် သမီးလေးနဲ့တခါမှမခွဲဘူးတော့ငါရင်ထဲမှာဘယ်လိုခံစားရမှမသိပါဘူးကွယ်ဟုတ်ကဲ့သမီးသမီးဟမ်ဟမ်အူအူအူသတိထားပါဦးရဲ့အူအူနေကောင်းနေမှာအူသတိထားပါအာသမီးသမီးလေးသမီးလေးကိုပြန်ခေါ်ပေးပါလူလေးရဲ့ဟာသမီးမရှိရင်ငါသေးရပါလိမ့်မကွယ် ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုလောလောဆယ်တော့ဟိုပြန်ခေါ်လို့ရမှာမဟုတ်ပါဘူးသူတို့ရဲ့အချစ်ကိုခွဲမှာကြောက်နေကြမှာခင်ဗျဟုတ်သမီးသမီးသာပြန်ရောက်မယ်ဆိုရင်ဒင်းတို့ကိုမခွဲပါဘူးကွယ်ဟုတ်ကဲ့ခင်ဗျဒါဆိုကျွန်တော်တွေ့အောင်ရှာပြီးတော့ခေါ်ခဲ့ပါမယ်ဦးရဲ့နော်ကောင်းပါပြီလူလေးကောင်းပါပြီ แกกระโดดช่อรึจ้ะเอ๊ะกระโดดนี่แกมีล่ะแล้วเล่นนานท่าไม่ได้แล้วอ๋อยาดาวพี่อ่ะตะมี้เนี่ยไม่คว้านได้มุสุรแล้วขอล่ะเปียฮ่าฮ่าล่ะเอ๊ะพี่อ่ะจริงหุบเด้พี่รอเมนเนี่ยเอาไอ้ฉิชิ้นโกเลยไม่คว้าป่ะไม่คว้าหรอกฮ่าแกงานเนี่ยอดุเปลี่ยนพี่รอไล่กันล่ะพี่รอฮ่าวินตาไล่จากูพี่ๆอ่ะดูเนี่ยกูไม่คว้าหูเด้โอ้บ่เปียเอ๊ะหุบบ่ล่ะเป็นจริงหือคู่ล่ะมาไม่จาซิกูเปลี่ยนขอเลยสุ
ပါတယ်ငါတာဝန်ယူပါတယ်အေးပါပါကဲလာပါတော့ကြပါစို့တခါဆိုသမီးသမီးခွင့်လွတ်ပါဖေဖေ။နော်ဖေဖေ။သမီးရဲ့သမီးကိုဖေဖေခွင့်လွတ်ပါတယ်သမီး။တောင်းစုပ်ပလုံးစုပ်ကိုသာပြည့်ယိုးထုံးဆံရှိပါတယ်။ဒါဆိုသမီးစုကိုဘယ်မိပါမှပြည့်ယိုးထုံးဆံမရှိပါဘူးသမီးရဲ့။ငါသမီးကငယ်ရွယ်သူဆိုတော့မလိမ္မာတခါမိုက်သမီးကိုတခါတော့မိုက်မိမှာပေါ့ကွယ်။ဒါကိုဖေဖေအပြစ်မမြင်ပါဘူး။နောက်နောက်မမိုက်ဖို့ပဲအရေးကြီးတယ်နော်သမီးဟုတ်ကဲ့စိတ်ချပါဖေဖေစိတ်ချပါဘယ်မလဲဟိုခွေးကဟမ်ရာဦးလေးဘယ်လိုဖြစ်တာလဲဦးလေးဦးလေးဘယ်လိုလုပ်လိုက်တာလဲမမီးအသာနေစမ်းမောင်သားဖေအသာနေစမ်းရဲအရာရှိမင်းတို့ခင်ဗျာဟုတ်ပြီကျွန်တော်သမီးကိုဖျားယောင်သွေးဆောင်ခေါ်သွားတာဒီတငယ်ပါပဲဟာတရားဥပဒေအရာဆက်လက်ဆောင်ရွက်ပေးပါခင်ဗျာဦးလေးဖေဖေဘာလို့ပြောနေရလဲဟိုဖေဖေဘာလို့ပြောနေရလဲကျွန်တော်ကျွန်တော်ဘာလို့ရလို့လဲခင်ဗျာတူပါပါခင်ဟိုကျွန်တော်မှဘာမှအပြစ်မရှိပါဘူးခင်ဗျာဟိုရေအရာရှိမင်းတို့ရှိကိုမင်းညိုမှာဘာမှအပြစ်မရှိပါဘူးမဖမ်းကြပါနဲ့နော်မဖမ်းကြပါနဲ့ရှင်ဟေးဒေါ်ဆန်းသမီးကိုမင်းညိုဒေါ်ဆန်းထက်ကုန်ပြီခင်ဘာမှမပြောနဲ့ဦးလေးဦးလေးရလဲဗျာပြောတော့ခဲပါလေရုံရောက်မှာပဲဖြည့်ရှင်းကြတာပေါ့လောလောဆယ်ဦးထွန်းမြတ်ရဲ့တိုင်ချက်ရတော့အရေးယူပြစီနော်ဟိုကျွန်တော်ပြောပြစီခင်ဗျာကျွန်တော်ပြောပြရစီကျွန်တော်ဟိုရဲအရာရှိမင်းတို့ခင်ဗျာလင်မန်းပင်ကိုလက်နဲ့ဆုပ်မရသလိုဒီကောင်းမျက်နှာကိုလည်းမကြည့်ပြရစီနဲ့တော့အမြန်ဆုံးခေါ်သွားကြပါခင်ဗျာဟာကိုမင်းယူကိုမင်းယူအကူခေါ်မသွားကြပါနဲ့အကူခေါ်မသွားကြပါနဲ့အကူမရှိရင်တင်းတင်းမလို့ဖြေရမလဲအကူအကူရေရှေ့အိမ်မင်းကလေးညမင်းရောဆုံးမလို့ချစ်ရလေတို့လို့ငိုရကြပါလေဦးဘဝဘဝကစိတ်တော်မကောင်းလေလားတမင်အသက်ခွေးရှင်ဝဲခွေးတဲ့ကကြမရဲ့တေးရဲ့သမီးဖေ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 ဒီနေရာမှာတင်သေးတာကိုကြည့်ကြလားအိုးဖေဖေသမီးချစ်သူနောက်ကိုလိုက်ပါလား
်သမီးလေးလိမ်မာတယ်ဆိုရင်ဖေဖေတင်ထားတဲ့အတိုင်းပြောလိုက်ဆမ်းပါသမီးရေပြောလိုက်ဆမ်းပါကိုယ်သမီးဖေဖေတည်တိုင်းတော့မကြည့်ရပါဘူးဖေဖေလိမ်မာလိုက်တယ်သမီးရေလိမ်မာလိုက်တာကိုယ်ဒီအမှုနဲ့ပတ်သက်လို့တရားခံမောင်မင်းညိုအနေနဲ့ဘာများလျှောက်လဲချက်ပြီးရင်ဒီလဲပြောပါဟုတ်ကဲ့ခဏတရားသူကြီးမင်းခဏအီမှုနဲ့ပတ်သက်လို့မှန်ရာကိုကျွန်တော်ပြောပါကျွန်တော်နဲ့တင်းတင်းဟာတယောက်ကိုတယောက်ဖြစ်တတ်ကြပြီးနှစ်ဦးသဘောတူခိုးရလိုက်ပြေးကြခြင်းဖြစ်ပါတယ်ခဏဟုတ်ပြီတရားခံမောင်မင်းညိုထွက်ဆိုသည့်စကားမမာသလားမသိသိပြောလိုက်စမ်းပါသမီးရေပြောလိုက်လေသမီးတရားသူကြီးမင်းရှင်တရားခံကိုမင်းညူနေကျမလုံးဝမပတ်သက်ခဲ့ပါဘူးရှင်သူ့လေကျမလုံးဝမသိပါဘူးတိတ်တိတ်မင်းဘယ်လိုပြောလိုက်တာလဲမင်းဘယ်လိုပြောလိုက်တာလဲသိရဲ့မင်းဘယ်လိုပြောလိုက်တာကျမကဒါနဲ့ချင်းချောက်ခေါ်သွားတာပါရှင်တိတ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 ်ဘယ်လိုပြောလိုက်တာလဲတိတ်တိတ်တရားသူကြီးမရှိတရားကကျမကိုဘလက်ကရကျန်စီပါလေဒါကြောင့်ယုံတော်မဆက်လက်အရေးယူကြပါလို့ရှိတယ်သမီးသမီးသမီးတင်းတင်းရဒါရီထားပါအောင်သမီးရဲ့ဒီကမ္ဘာဦးသမီးဖေဖေအနားမှာရှိတယ်လေသမီးရဲ့ဖေဖေအနားမှာရှိတယ်ဒီမှုနဲ့ပတ်သက်လို့ဒီခါမောင်မင်းညိုအနေနဲ့ဘာများညှင်းဆန်ကြင်ပါသေးလဲကျွန်တော်ဘာမှဘာမပြောလို့တော့ပါဘူးရဲ့အချစ်ဆုံးတယောက်ရဲ့ပြစ်ပယ်မှုကိုခံရပြီမဟုတ်ကျွန်တော်ဘက်ကဖြောင့်ချက်တွေကိုအားလုံးရွတ်သိမ်းလိုက်ပါပြီသူပြောတာတွေအားလုံးမှန်ပါတယ်ตุนเนี่ยจนเตี่ยวคู่เตี่ยวมาชิแล้วมาชิจ๋าบ่ครับตีแล้วไม่ตีจ๋าบ่ไม่ตีจ๋าตู้กูจนด้านเนี่ยทอดนี่ชิ้นทอดเด้สู่ล่ะแหละโหบาดิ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 မလဲကရကြမ်းစီတယ်ဆိုတာလဲဟုတ်ပါတယ်သူပြောတဲ့စကားတွေအားလုံးမှန်ပါတယ်ခင်ဗျာကျွန်တော်လည်းထိတ်တန်တဲ့အဖြစ်ကိုချမှတ်ကြပါကျွန်တော်လည်းစင်ပြီးခံမမယ်ခင်ဗျာကျွန်တော်ခံမမယ်တော်ကျွန်တော်ခံမမယ်တော်ခံမမယ်လူလေကျွန်တော်ခံမမယ်ပင်စင်းမှန်တပတ်လို့မငင်းစံဝင်ပါလေစိဝခံရပါမည်ကျွန်တော်မျိုးချင်းငမိုက်တာဖြစ်ကြောင်းပါနှလုံးသားရဲ့ကညုံစီမာယာสุติติติยายเกบาบะโกอูอูเบ
ไอ้ที่งาซาบีจนเอาบัวยี่ยี่เล่นเนาะจ่าเล่เปียกขึ้นมาได้เปียบีมาจันนี่ก็เลยจนเอาเมย์สูบอลูยานี่เมย์สูบแล้วจนเอาดูไม่ดูบุ้งขึ้นมาฮะที่ที่สามาจนเอาเมย์เนาะโอเคเต็งเต็งเนี่ยเผยโซยขมย่าเนี่ยนำมาเตะจันดูไว้เปียบเขาเตะเปียบีรอขมย่าตั้งเงี้ยจันตั้งเผยฮะเต็งเต็งก็รอตัวจูโซย่าก่ายอะไรยุติยุติอยู่หรือไม่รู้จมเห็นเลยเปียบมามาเลยขึ้นมา ขมย่าตั้งไงจังตั้งเผยเต็งเต็งก็รอตัวจูโซย่าก่ายอะไรยุติยุติอยู่หรือไม่รู้จมเห็นเลยเปียบมามาเลยขึ้นมาขมย่าลูกเปลี่ยนไม่รู้เดียวฮะทีนี้มามาชี้เดี๋ยวมาเอาเนี่ยถ้าโซยขมย่าตัวเบาๆไปเขาเด็กงามาบีมาไม่ใช่เต็งเต็งงาอุจิลุไล่ลาเรนไม่ได้เปียบเขาเด็กงามาบาบีมาไม่ใช่ทีรู้เปล่าเลยสักอย่างเลยเต็งเต็งที่ว่างาดีเชื่อใจมา เลยก็สั่งนี่งั้นมีดีมันต้องคอยอยู่ไหมบ่งั้นมาเลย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 มาดีจุดเดียวจุดเดียวมาเลยฮอบบี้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 ฮอบ
ဖိနေတဲ့ကိစ္စကိုကျွန်တော်သဘောပေါက်ပါတယ်ဦးရဲ့မင်းတို့ထောင်ကလွတ်လာတဲ့အထိကျွန်တော်တာဝန်ယူပါမယ်လို့ကျွန်တော်ကတိပေးပါတယ်ဦးကျက်တယ်လို့သာစီဟိုကျေးဇူးတင်လိုက်တာမောင်သားပဲရဲ့ဒါဆိုရင်လေဟိုဦးမင်္ဂလာကိစ္စစီစဉ်လိုက်တော့မယ်နော်ဟုတ်ကဲ့ခင်ဗျာကျွန်တော်မသိဘူးဟုတ်လားဟုတ်တယ်မင်းယူမင်းတို့ငါတို့လည်းစိတ်မကောင်းပါဘူးကွာကျွန်တော်မသိဘူးကျွန်တော်မသိဘူးပေါ့ဒါဆိုကျွန်တော်ဘာမှအတိပ္ပယ်မရှိတော့ဘူးဒီအမေတီတာရှင်ငွေကိုရရတဲ့ဖြစ်ကတီခွေကိုရပြီဆိုတော့ကျုပ်ဘယ်လိုပြရအောင်လဲဗျာအမေအမေအမရဲ့ဘဝကိုခလုတ်ပါအမေခလုတ်ပါအမေခလုတ်ပါဗျာဂျီခွဲဝမ်းနေစရာစကားတွေကျွေးမနေပါတော့နဲ့ပင်ပင်ရဲ့ဟုတ်ဟိုတို့များမင်္ဂလာဦးအချိန်မှမလို့ရဘူးလေဘာဖြစ်လဲငါမငိုတော့ဘာတန်းဖြစ်ကဲဒါဒါဆိုပြုံးလိုက်စပြင်လို့နော်ပြုံးလိုက်စကဲဟုတ်ပြီဒီဟုတ်ပြီဒီလိုမှပေါ်နော်ဒင်းတို့ကတယောက်ကိုတယောက်ချစ်ကြခင်ညကျဉ်းနှံနေရတာကိုတန်းဖြစ်ရလေပြန်ပြန်ရလေဒင်းတို့ကတယောက်ကိုတယောက်ချစ်ကြခင်ညချင်တာနေကြတာကိုအာကြည်စမ်းပါလူကုန်တန်လူရဲ့မင်္ဂလာပွဲအပျော်ကြီးပျော်လို့အမော်ကြီးမော်နေလိုက်ကြဟာပျော်ကြပါပျော်ကြပါပျော်ကြပါအချစ်ကြီးအမျက်ကြီးတတ်တယ်ဗျာငါဘဝလမ်းပိုက်ကဘာတဲ့ကိုရောက်အောင်ပုတ်ပေးခဲ့ကြတဲ့ဒင်းတို့ငါဘဝရှင်ရက်နဲ့တရလို့နင်တို့လည်းတရစီမယ်မှတ်ဒါပဲえဟေးကအေးကလူစိုးဝရံပြေမင်းမင်းကဘာလုပ်ခါလဲအခုချက်ချင်းကခြံထဲထွက်သွားတော့ဒေါ်ရကြီးပဲဗျာဖြည်းဖြည်းပေါ်ဖြည်းဖြည်းပေါ်
จ้ากูเลยละเขมียฉันจีเด็กกะเปลี่ยนชั่วบุไม่หอบบุไม่หอบอยากบุบาเปียวดิยกมาเลยเขมียรอดูดิกูตัดผู้ลาเกเรเมนูขึ้นมาเมนูวะจนอไอ้กะวยันบิทําไมห้องลิไปวยันบิมาลิเมนเมนขมียจีปีบุไม่จูซาเนเขมียจีปีบุไม่จูซาเนไอ้กะปีเลยไม่อยากบุโอ้บุเลยไม่จูซาเนเนาะเมนเมนโอ้ชุบดิชิงไม่อยากอูเอ้เมนเนาะไปเมนเฮ้ยไอ้ชี้อ่ะพี่ไปบาผิดหรือบาเลยฮะเมนูนี่พี่ไม่อยู่ด้านเนี่ยโทรไล่ดิฮัลโหลพี่เฮ้ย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 จีซ่าแล้วบ่ว่าไปเอาลุบแต่ลูกนี่กูตัดพี่มางาท่องเนี่ยเปลี่ยนวินติสามะเรนิงโกเลงาตับปิ่มเมวะปิ่มดีมามิ้นอยู่ย่อนิงง้าโหตับฉิงตับไลตับเมตับเมตับไลซาตับเมตับไปเมงาตะคู่เปียวเมย่อซานิมีบาเรโหนิงฉิดตะลุงาเป็ดโกเลเปียนฉิบาอูมิ้นอยู่ตะเกรอตั้นปีเนงานิอปอมาติสามะผอกฉิงเมเมนิงาบลาวฉิดเดซุนเนี่ยตีซ้อมมาไม่อยู่เลยดีเจ้านี่โอ้อาลุมามันตีจานูดูดิเนี่ยอัจฉกะลุ่ละเมยกูซ้อมนี่จาราบะตันตันพี่เนี่ยงานนี่ลึดถ่าราเลยนี่เนี่ยยาเรง้าหยินตุยลีจองอัจฉะตะกวยอัจจูเนี่ยขึ้นมาซูลูตันพี่เนี่ยงานนี่หาซ้อมลึดถ่าจาราไม่อยู่หาซ้อมลึดถ่าจาโอเคหาซ้อมลึดถ่าจาနေကူပြောတဲ့စကားကိုအလုံးအမှန်ကြီးပဲနော်အလုံးအမှန်ကြီးပဲနော်ငါတကယ်ပြောနေတာပါမင်းယူငါတကယ်ပြောနေတာတဆုံငါမားပြီတဆုံငါမားပြီပေါ့ငါဘာလုပ်ရမလဲတိတ်ငါဘာလုပ်ရမလဲငါဘာလုပ်ရမလဲမားပြီပေါ့အမှုကိစ္စနဲ့ပတ်သက်လို့မောင်တန်းဖွေအနေနဲ့တရားခံကိုဖမ်းမိစေဖို့တာဝန်ယူစေချင်တယ်ဟုတ်ကဲ့ခင်ဗျာမင်းညိုကိုကျွန်တော်ကိုယ်တိုင်မဖမ်းရပြင်မယ်လို့တိုင်းပြည်နဲ့လူမျိုးအတွက်တာဝန်ဝတရားတရားဆိုတော့ကျွန်တော်မငင်းပယ်ပါဘူးအဲ့ဒါကိုကျွန်တော်တာဝန်ယူပါတယ်စခန်းမှာဒီနေရာမှာအလုပ်ဝင်စားတာဝန်ထမ်းဆောင်ကစားမင်းရဲ့အရေးချင်းပေါ်မှာမူတည်ပါတယ်ကွာဟုတ်ကဲ့ကျွန်တော်သဘောပေါက်ပါပြီဆရာဆရာဆရာဟာတင်သိအရေးကြီးဘယ်လိုဖြစ်လာလဲ။ဟုတ်ဒီလိုပါဆရာ။ဟိုလူသက်ဝေယံပြေမင်းညို။မင်းညို။မင်းညို။ကိုလေ။ဟိုကျွဲမင်းကုန်းစီဒီနေနာမှာရှိတယ်လို့သတိရခဲ့ပါလေဆရာ။ဟုတ်ပြီ။ကဲဒါဆိုမောင်တန်းဖေလောက်ဆရာရှိတာဆက်လုပ်ပြီးတော့။ကောင်းပါပြီဆရာ။ကောင်းပါ။ကဲလာဝါကြဆို။ဟုတ်ကဲ့။ဟိုမဆရာဟိုမဟမ်ဟိုမဟိုတရားခံတွေ့လားတရားခံတရားခံအေးငါတွေ့တယ်မင်းတို့ဘာမှမလုပ်နဲ့ဟုတ်ဟုတ်ကဲ့သူ့ကိုငါအေးအေးဆေးဆေးဖမ်းမယ်မင်းတို့ငါအမိတ်မပင်မချင်းဘာမှမလုပ်ကြနဲ့နားလည်လားနော်ဟုတ်ကဲ့ဟေးမင်းညိုရေမင်းညိုတကယ်ရင်တန်းနေသူ့နောက်မှာလေရဲတပ်ဖွဲ့တွေပါဟာဟင်တကယ်ရင်မင်းညိုရေမင်းကျူးလွန်ခဲ့တဲ့အပြစ်တွေကိုတရားဥပဒေအတွင်းကရင်ဆိုင်မှာကွာနော်မင်းဖတ်ခါသားမှတကယ်ချင်းရေနော်မင်းဖတ်ခါမှာဟုတ်ပါတယ်မင်းညိုရေတရားဥပဒေကိုရင်ဆိုင်ပြီးဖြေရှင်းလိုက်စမ်းပါသူတို့ငါ့ကိုဖမ်းကြတော့မယ်ဆိုတာငါဘဝဖမ်းခံရရင်လေချောင်ပြန်ကြမသေးရတယ်ပြီးတော့ငါအသက်ရှင်ရနေရင်လေဘာထူးချက်嘿ငါဖမ်းမခံဘူးကွာငါဖမ်းမခံဘူးကွာမင်းတို့ငါ့ကိုတရားရင်တတ်လိုက်ကြအိုးချုပ်ပါလေဆရာဒီကောင်ဒီလောက်တောင်ကောင်းမှာတနနပြစ်ဖိုင်းကောင်းမယ်ဆရာအာအတာနေစားမအောင်ကွာဒီကောင်ကလည်းတမောက်ပဲကြုတ်ရအောင်ဖမ်းမမယ်ဗျာခမရလည်း
မင်းတို့မင်းတရားဥပဒေကိုရင်ဆိုင်လိုက်စမ်းပါတငယ်ချင်းဟာနော်ကိုကြီးဟုတ်ပါတယ်ကိုကြီးတရားဥပဒေကိုရင်ဆိုင်ပြီးဖြည့်ရှင်းလိုက်စမ်းပါဘဘကအသက်ရှင်နေသေးရတဲ့ဘဝကငါသေးလူကမဖမ်းမခံနိုင်ဘူးကွာရှုပ်ပါတယ်ဆရာကြီးအာဟေးအကွေနေစမ်းမအောင်မင်းဘလို့ဖြစ်နေတာလဲဟမ်ငင်းကလည်းကွာဒီမှာတနတ်ကိုကင်ပြီးလက်ကိုရောနေတာပဲ။တညင်နေလား။ငါပြည့်စုံမှပြည့်။ကြည့်စမ်းကြည့်စမ်း။တန်းဖေငါ့ကိုတနတ်နဲ့မပြည့်ရဘူး။သားတွေကဆက်ဆက်တုံးနေတာ။ငါဘာလုပ်ရလဲ။ကြာရင်မှခဲပြီမယ်။ထောင်ချောက်ထဲရောက်နေတဲ့ဘဝဘာထုတ်မှလဲ။ဟင်။တင်းတင်းရဲ့ရှင်သွေးတင်းတင်းရဲ့ကိုယ်လေးကရှင်ပြင်းပြီးငါအသက်ရှင်ရင်းနဲ့ရှင်လူစိုးကြီးသားဆိုပြီးကိုငရရှင်ကိုငရမှတင်းတင်းရဲ့တပ်ဖြူတို့ရဲ့ဘဝရှင်ရင်းမှာငါမရှိငါလောကလည်းမလူဘဝလည်းမမရှိရှင်နဲ့လူဘဝတရားဖြစ်ဒီတော့ငါသူတို့ဘဝရဲ့အာလုံးကောင်းစားရေးအတွက်အတိတ်ပဲမင်းငါကိုယ်တိုင်ခွတ်ပြီးဆုံးစီရင်ပြင်ကေကာမင်းရေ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 ာမင်းမင်းရောမင်းဘယ်လိုလုပ်လိုက်တာလဲတကယ်ကြီးဟမ်မိုက်စားရကွာဟင်မင်းဘယ်လိုလုပ်လိုက်တာလဲကွာမင်းရောမင်းရောအဖြစ်ဆိုးလိုက်လဲမင်းရောအဖြစ်ဆိုးတိတ်တိတ်အဲ့ရကျတပည့်မင်းယူမင်းတို့မင်းတို့ညောစကားဒီတိတ်မပြောငါဘုခုလို့ချက်ခွင့်လို့ပါတယ်တကယ်လေးခွင့်လို့ချက်ခွင့်လို့ပါတယ်ခွင့်လို့ပါတယ်မင်းယူခွင့်လို့ပါတယ်ခွင့်လို့ချက်ငါမမသိခင်လေဘာပြောနေရလဲမင်းတို့နှစ်ယောက်စီကကတိကတိစကားတခုကြားသွားခြင်းလေကြားပါဦးစကားတင်ပြောနေနော်ထိထားပါတကယ်ကြီးဘာကတိလဲတကယ်ကြီးပြောပါငါတို့နားထောင်နေပါလေတကယ်ကြီးပြောပြောစမ်းပြောတင်းတင်းနဲ့ငါနဲ့လုံးကျူးလို့ရခင်ပြီမင်းညူစကားတင်းပြေနော်ငါရင်သွေးလေးမွေးလာရင်လေငါသားလို့မပြောပါနဲ့ကွာဟာမင်းညူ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 Yeah, man. Yeah, yeah, man. The looking, we need again. But what's that thing you have about? Lou Yuji, Lou Zuji. The young Uri Sura, the young Uri Sura, the young Uri Sura.ဘောက်ပါဘူးလေညက်ညက်တခုတည်းရှိရဲ့ကြားရင်မှလျှော့ပါလေဟဲ့ချစ်တတ်တာရှာရရှိလူငယ်ဒါရိုက်တာကျော်စွာရေးသားစီစဉ်နေကြားရင်မှဇလန်းမှာပါဝင်တည်ဆောင်ရတဲ့စေရနာရှင်အမှုပညာရှင်များကတော့မင်းမျိုးဖြစ်ဂီတဆရာဆောင်ခြင်းမို့တန်ဖေးဖြစ်ရရှင်ဟန်စောထုံးတိမ့်သိမ့်ဖြစ်မြူကြီးကြီးသိမ့်ဆွဲစုံကြည့်တူရမျိုးအောင်ရုပ်ရှင်ရဲစိုးနဲ့နင်းနီပြေတို့ကခေါင်းဆောင်ပါဝင်ပြုဆောင်ထားကြပြီးဂီတရတ္တကြီးအလင်ကများကဂီတစာစုံမောင်ကြီးမောင်ကချဲမုံပြီးဂီတစာစုံမောင်ကြီးမောင်ဒေသရှင်ခင်မောင်တန်းဒနုမြူကြီးကြီးသိမ့်နဲ့ဒေသရှင်ဒလခင်ချွေးကြီးတို့ကဂီတမှုဆန္ဒဥစ္စာတွေဖွင့်နေတဲ့ဖက်ပြီးစုံပေးထားကြပြီးအေဝံဥစ္စာနဲ့ပါရမီစတူဒီယိုမှာ
အတန်ဖန်းယူနေထားပါတယ်။မြမတပီလုံးမူပိုင်ဖြစ်စပူးရီပါအစ်င့်ရဲ့ဉာဏ်ပညာထုတ်လုပ်ရေးမှာမူပိုင်ထုတ်လုပ်ပြီးအမှတ်214မောင်ထော်လီလန်းရန်ကုန်မြို့အောင်အောင်ကျေးဇူးတင်ပါဖြန့်ချိန်မှာဖြစ်ပါကြောင်းချစ်တော်တာရှင်ပေါင်းလို့ရှင်ကျေးဇူးတင်ပါတယ်။